ရုရှားသမ္မတဗလာဒီမာပူတင်ဟာစက်တင်ဘာလ3ရက်ကမွန်ဂိုလီးယားနိုင်ငံရဲ့မြို့တော်ဥလန်ဘာတာမှာမွန်ဂိုလီးယားသမ္မတနဲ့တွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ပါတယ်။ပြည်ပဆိုင်ရာရာဇဝတ်ခုံရုံး ICC ကပူတင်အားဖော်ဝရန်ထုတ်ပြန်ခဲ့ပြီးတဲ့နောက်ပိုင်း၎င်းအနေနဲ့ ICC အဖွဲ့ဝင်နိုင်ငံတကာနိုင်ငံတို့ပထမဆုံးချိန်တွေ့ရောက်ခဲ့ခြင်းဖြစ်ပါတယ်။စက်တင်ဘာလ2ရက်ညပိုင်းက၎င်းရဲ့အထင်ကရခီးစဉ်စက်တင်နေ့အနေနဲ့သမ္မတပူတင်ဥလန်ဘာတာသို့ရောက်ရှိလာစဉ်မွန်ဂိုလီးယားကဂွန်ပြူတပ်ဖွဲ့နဲ့ကြူဆိုခဲ့ပါတယ်။၎င်းဟာပူတင်အားဖန်ဆီးရန် ICC ယူကရိန်းအနောက်နိုင်ငံများနဲ့လူအခွင့်အရေးဖွဲ့စည်းများရဲ့တောင်းဆိုမှုအားအံတုတဲ့လုပ်ရည်အဖြစ်ရှုမြင်ခံနေရပါတယ်။အဲဒီနောက်ပူတင်ဟာဆိုဘာတာရင်ပြင်လို့လေလူသိများတဲ့ကြီးကျယ်ခမ်းနားတဲ့ဂျင်ဂျစ်ခန်ရင်ပြင်မှာမွန်ဂိုလီးယားသမ္မတဥက္ကနာဂင်ခူရဲဆွနဲ့တွေ့ဆုံခဲ့ပါတယ်။အဆိုပါရင်ပြင်မှာနှစ်နိုင်ငံခေါင်းဆောင်နှစ်ဦးနေရာယူထားပြီးတဲ့နောက်ရိုးရံဝိဆုံဝိဆင်ထားတဲ့မွန်ဂိုလီးယားစစ်သားများချီတက်နေစဉ်စစ်ပင်ခရာတီဝိုင်းကစစ်သွေးစစ်မှန်တက်ကြွစေတဲ့တခြင်းများရုရှားနဲ့မွန်ဂိုလီးယားတို့ရဲ့နိုင်ငံတော်တခြင်းများဖြင့်တီးမှုဖျော်ဖြေခဲ့ပါတယ်။2022ခုနှစ်မှာယူကရိန်းအားကျူးကျော်ခဲ့ပြီးတဲ့နောက်ပိုင်းယူကရိန်းကလေးငယ်များကိုဥပဒေမဲ့နှင်ထုတ်ခဲ့တယ်လို့စွပ်စွဲခံထားရတဲ့ရုရှားခေါင်းဆောင်အားဒီဟိမျိုးအခြေဆိုင် ICC ခုံရုံးကအလို့ရှိနေခြင်းဖြစ်ပါသည်။ယူကရိန်းနိုင်ငံကအဲ့ဒီခီးစင်အားဒေါ်သတကြီးဝေဖန်ခဲ့ပြီးမွန်ဂိုလီးယားအာဏာပိုင်များဟာနေစိမ့်မှာပူတင်အားဖမ်းဆီးထိသိမ်းခြင်းမရှိတဲ့အတွက်မွန်ဂိုလီးယားဟာပူတင်ရဲ့ရာဇဝတ်မှုများအတွက်တာဝန်မျှယူနေခြင်းဖြစ်တယ်လို့လည်းဆွဆဲထားပါသည်။ပါဝါရန်တိုင်းဆောင်ရွက်ရင်ယူကရိန်းကမွန်ဂိုလီးယားကိုတိုက်တွန်းခဲ့ကော ICC ကလည်းဖွဲ့ဝင်နိုင်ငံအလုံးဟာတရားရုံးကအလို့ရှိနေသူများကိုဖမ်းဆီးထိန်းသိမ်းရမယ့်တာဝန်ရှိရလို့ပြီးခဲ့တဲ့သတင်းဘက်ကပြောကြားခဲ့ပါတယ်။မွန်ဂိုလီးယားဟာရုရှားနဲ့ယဉ်ကျေးမှုချင်းနီးနီးကပ်ကပ်ဆက်နေတဲ့တကယ်တော့ဒီနိုင်ငံနဲ့လည်းအလွန်အရေးပါတဲ့ကုန်သွယ်ရေးဆိုင်ရာစစ်ရေးကိုထိန်းသိမ်းထားပါတယ်။ဆိုဗီယက်ခေတ်ကမွန်ဂိုလီးယားဟာရုရှားရဲ့ဩဇာလွှမ်းမိုးမှုအောက်မှာတည်ရှိခဲ့ပါသည်။1991ခုနှစ်မှာဆိုဗီယက်ယူနီယံပြိုကွဲပြီးတဲ့နောက်မွန်ဂိုလီးယားဟာရုရှားနဲ့တာမကတရုတ်နိုင်ငံနဲ့လည်းချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးကိုထိန်းသိမ်းနိုင်ရန်ကြိုးပမ်းခဲ့ပါသည်။မွန်ဂိုလီးယားဟာရုရှားကယူကရိန်းအားထိုးစစ်ဆင်မှုကိုရှုံးချခဲ့ခြင်းမရှိဘဲကုလသမဂ္ဂမှာယူကရိန်းအရေးနဲ့ပတ်သက်ပြီးမဲခွဲဆုပ်ဖြတ်မှုများတွင်လည်းမဲမပေးဘဲကြားနေခဲ့ပါသည်။ငါးနှစ်အတွင်းမွန်ဂိုလီးယားနိုင်ငံသို့ပထမဆုံးလာရောက်တဲ့ပူတင်ရဲ့ခီးစဉ်အတွက်စက်တင်ဘာလ3ရက်ကဂျင်ဂျစ်ခန်ရင်ပြည်မှာမွန်ဂိုလီးယားနဲ့ရုရှားလန်တို့ကိုစိုက်ထူကအလှဆင်ထားကြောင်းသိရပါသည်။